Hello me, Minglava, Adobe Village channel ma, Jozo Vare, General Jeduama. Error D General Badimi Malesro, General Photoshop ma, Shima Biaga de Lubebono, General D. Yanario, Belumio, Swat Chain Lebono, D. Fago General Belumio, the same the same, da Joan Gene, and Red Guna Belumio, Tombulo Yamle, Sura, General to do Legend Giamono. Hobby original do the nature mode Photoshop ma di mina na cool general the sweet time no I do deepo na bongo general da to one do jimbo to general the video out description and man that downloading chabi time one the gelo general machabe game media muri pick a resolution like comment my man people no okay I don't general saji no 2ရဲ့အလုပ်လုပ်ပုံကျွန်တော်အရင်ဆုံးစပြီးတော့စဉ်းစားကြည့်မယ်ပေါ့နော်ကျွန်တော်တို့ကဒီမျက်နှာကိုယူပြီးတော့ကျွန်တော်တို့ဒီဒုတိယဒီမျက်နှာမှာကျွန်တော်တို့ထည့်မယ်ပေါ့နော်အဲ့တော့ပထမဆုံးကျွန်တော်တို့ဘာလုပ်ဖို့လိုမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမျက်နှာကို selection ပေါ့နော်ကျွန်တော်တို့ဒီရွေးပေးဖို့လိုတယ်ဒါကြောင့်မို့လို့ကျွန်တော်ဒီ selection 2တစ်ခုကိုကျွန်တော်ဒီယူသုံးလိုက်မယ်ကျွန်တော်ယူသုံးမဲ့ selection 2ကတော့ဒါ lasso 2ဖြစ်ပါတယ်သူ့ရဲ့ shortcut key ကကြတော့ကျွန်တော် L ပေါ့နော်အဲ့တော့ကျွန်တော် keyboard မှာ L ကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒါဘယ်လောက်ထိကျွန်တော်ယူသုံးပါတယ်ပေါ့နော်ကျွန်တော်ဒီမှာ selection 2 lasso selection 2ဖြစ်တဲ့ကျွန်တော်ဒီ lasso 2နဲ့ကျွန်တော်အခုလိုပဲလွယ်ကူကူပဲကျွန်တော်ဒီဆက်လက်လုပ်လိုက်မှာပေါ့နော်အဲ့လိုမျိုးလုပ်တဲ့အချိန်မှာတကယ်လို့လူကြီးမျိုးတို့တငယ်ချင်းတို့ကထပ်ပေါင်းခြင်းနဲ့အသားတွေရှိတယ်ဆိုလို့ရှိရင်ဒါတခြားပုံနဲ့ကျင့်နေတဲ့အခါမျိုးတွေမှာကိုကဒါအသားကိုထပ်ပေါင်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် shift key နှိပ်ပြီးတော့ကျွန်တော်ဒီပေါင်းလို့ရတယ်တကယ်လို့ဒါပြန်ပြီးနှုတ်ချင်တယ်ဆိုလို့ရှိရင် Alt key တကယ်လို့သင်ရ MacBook user ဆိုလို့ရှိရင် Option key နှိပ်ပြီးတော့ကျွန်တော်အသားတွေကိုထပ်ပြီးတော့နှုတ်လို့ရတယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ကဒီ select လုပ်ထားတယ်ကျွန်တော်တို့ရွေးထားတဲ့ဒီအပိုင်းလေးကို layer အသစ်တစ်ခုအနေနဲ့ကျွန်တော်တိစောက်မယ်ဒီအတွက်ကြောင့်မလို့ကျွန်တော်က Control J နဲ့ကျွန်တော်ဒီ Command J ပေါ့နော်တကယ်လို့သင်ရ MacBook user ဆိုလို့ရှိရင်ဒါနဲ့ကျွန်တော်တို့ဒီ select လုပ်ပြီးတော့layer အသစ်တစ်ခုကိုကျွန်တော်ဒီတိစောက်လိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ layer လုပ်ခဲ့တဲ့ select လုပ်ခဲ့တဲ့အပိုင်းဒီလိုမျိုးပုံစံဖြစ်ဒါမြင်နေရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ကဒီ layer ကိုဟိုဘက်ကခန္ဓာကိုယ်မှာတွားပြီးတော့ပေါ့နော်မျက်နှာအတူထဲမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကောင်းအောင်ကျွန်တော်တို့က copy ကူးမယ် Control C တကယ်လို့သင်က MacBook user ဆိုလို့ရှိရင် Command C ဒီမှာ paste ပြန်လုပ်မယ် Control V တကယ်လို့သင်က MacBook user ဆိုလို့ရှိရင် Command V ပေါ့နော်ဒါကျွန်တော် Microsoft Word ဒါကွန်ပျူတာမှာကူးတာနဲ့ paste လုပ်တာနဲ့ copy paste လုပ်တာနဲ့အတူတူပဲပေါ့နော် Okay အဲ့လိုမျိုးကျွန်တော်တို့ကဒီလိုမျက်နှာကိုကျွန်တော်ကချပြီးသွားပြီဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က composition ဒါမျက်နှာကိုလိုက်လို့ညှိထွေးမှုဖြစ်အောင်ပေါ့နော်ကျွန်တော်တို့ဒီထပ်ချပြီးဖို့လိုတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ transform to ရဲ့ shortcut key ပေါ့နော်ကျွန်တော်စကားရအောင်မပြီးဘူးဖြစ်နေ transform to ရဲ့ shortcut key ဖြစ်တဲ့ control D command D ကိုကျွန်တော်ဒီနှိပ်လိုက်မယ်ပေါ့နော်တကယ်လို့သင်က MacBook user ဆိုလို့ချင်း command D ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်က transform to ကိုယူပြီးသွားတဲ့အချိန်မှာသူ့ကိုကျွန်တော် composition တွေကိုတေးချအနောက်ကမျက်နှာလေးကိုအနေထိုင်ပြီးတော့အဝင်ခွင်ကြဖြစ်စေခြင်းတဲ့အတွက်ကြောင့်မလို့ layer နှစ်ခုကိုကျွန်တော်ကတခါလေးမြင်နေဖို့လိုတယ်ဒီအတွက်ကြောင့်မလို့သူ့ရဲ့ကျွန်တော်တို့ဒီ opacity ကိုကျွန်တော်ဒီတဝက်လောက်ဝက်ပြီးတော့တခါလေးကြည့်လိုက်မှာပေါ့နော် Okay အဲ့တော့ကျွန်တော်တို့တေချာလေးချကြည့်အောင်ပေါ့နော်ဟုတ်ပြီအဲ့တော့သူ့ရဲ့မျက်နှာကကျွန်တော်တို့ကဒီဘယ်လိုပြောမလဲကျွန်တော်ဘက်ကကြည့်မယ်ဆိုလို့ရှိရင်ညာဘက်ချမ်းကိုဒါနည်းနည်းလှည့်နေပါတော့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ rotate tool လေးနဲ့နည်းနည်းလေး light sound ပေးလိုက်မယ် sound ပြီးရင်ကျွန်တော်တို့ဒီ proportion လေးကိုကျွန်တော် Alt key လေး shift Alt ပေါ့နော်တကယ်လို့မြန်မာ keyboard နဲ့မညီဘူးဆိုလို့ရှိရင်ပေါ့နော်ဒါလေးကိုနှိပ်ပြီးတော့ကျွန်တော်ဒီအချိုးစားတူလေးပဲအောက်ကိုလေးနည်းနည်းလေးဆွဲပြီးပါမယ်သူ့ရဲ့အောက်ကဒီပုံရဲ့မျက်နှာကိုကျွန်တော်တို့ဒီမျက်လုံးဆိုမျက်လုံးပေါ့နော်မျက်ခုံးဆိုမျက်ခုံးတူအောင်လို့ဒါလိုက်ပြီးတော့ချပေးလိုက်ပါနော်Okay အဲ့တော့ကျွန်တော်တို့ opacity ကိုတိုးပြီးတော့ပြန်ကြည့်အောင်ပါနော်အဆင်ပြေလားဆိုတော့ပြေပါတယ်ပြေတယ် Okay အဲ့တော့ကျွန်တော်ဒီနေရာမှာ right click ထောက်ပြီးတော့ screw လေးနဲ့နည်းနည်းလေးအထဲကိုကျုံကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကတော့ဒီ composition ကိုကျွန်တော်ကသဘောကျသွားပြီပေါ့နော် Okay အဲ့တော့ကျွန်တော်အမှန်ချင်းချစ်လိုက်မယ်ပြီးရင်ကျွန်တော်တို့တေချာလေးပြန်ကြည့်လိုက်ပါနော်ရပြီပေါ့နော် Okay အဲ့တော့နောက်တစ်ခုကဘာလုပ်ဖို့လိုလဲဆိုလို့ရှင်ဒါကျွန်တော်တို့ကဟိုဘက်ကပုံကိုဒီဘက်မှာလာပြီးတော့ select လုပ်ပြီးတော့ copy paste လုပ်တာပေါ့နော်ဒီမှာလာပြီးတော့ composition ချထားတာဒါပထမတစ်ပိုင်းဒုတိယတစ်ပိုင်းကကြတော့ကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုလို့ရှင်ဒီကျွန်တော်တို့ယူခဲ့တဲ့မျက်နှာအပိုင်းက pixel တွေနဲ့ဟုတ်ပြီနော်ဒီကျွန်တော်တို့ဒီ layer မှာရှိနေတဲ့ pixel တွေနဲ့ဟိုကျွန်တော်တို့ကနည်းနည်းတွဲပေးဖို့လိုတယ်ဒါကို matching လုပ်တယ်လို့ခေါ်တယ်ဟိုနှစ်ခု pixel တွေဘယ်လိုပေါ့မလဲလိုက်လို့ညှိထွေမှုဖြစ်အောင်ပေါ့နော်ဒါကိုကျွန်တော်တို့ကဟို Photoshop ကိုကျွန်တော်တို့လုပ်ခိုင်းလို့ရတယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်လွယ်လွယ်လေးပဲကျွန်တော်ဒီ layer ကိုထောက်ပြီးတော့
ဟုတ်ပြီနော်အခုကျွန်တော်ပြရတဲ့အပိုင်းလေးကိုသေချာကြည့်မယ်ကျွန်တော် control key တကယ်လို့သင်က macbook user ဆိုလို့ချင်း command key လေးနဲ့ဒီ icon လေးကိုကျွန်တော်ကနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော် select လုပ်ထားတဲ့အပိုင်းလေးဒီပေါ်မှာဖြစ်တယ်ဒီအပိုင်းဒီအရေးကြီးတယ်တကယ်လို့အဲ့လိုမှမနှိပ်ခဲ့လို့ဆိုလို့ရှိရင်ကျွန်တော် matching လုပ်တဲ့ဒီတွဲမဲ့အဆင့်ဒီ pixel တွေကိုတွဲမဲ့အဆင့်ဒီနည်းနည်းလေးဒါရှုပ်သွားနိုင်တယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ select လုပ် control ဒါမဟုတ် command ပေါ့နော်ပြီးရင်ကျွန်တော်တို့ဘယ်သွားမလဲဆိုလို့ရှိရင်ကျွန်တော် image တွေကိုလာမယ်ပေါ့နော်ဒီအပေါ်ကတက်ပါနေ image တွေကိုလာပြီး adjustment တွေကိုကျွန်တော်တို့ဝင်ပြီးတော့ဒီ desaturate ရဲ့အောက်မှာ mesh color ဆိုတာရှိဒီကောင်လေးကိုကျွန်တော်တို့ကနှိပ်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော် box တစ်ခုကြာလာမယ် okay အဲ့တော့ကျွန်တော် box ထဲမှာဘာတွေရှိမလဲကျွန်တော်တို့နည်းနည်းလောက်တွေသွားကြည့်အောင်နော်ဒီ box ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဟို image option မှာဆိုလို့ရှိရင်ကျွန်တော်ဒီ luminous ရှိမယ်ပြီးရင် color intensity ရှိမယ် face ရှိမယ်ပေါ့နော်ဒီ slider bar တွေကိုကျွန်တော်ဒီနေ့မကစားပြတော့ဘူးအဓိကကကျွန်တော်တို့ဒီနေ့အလွယ်တကူပဲ source ကိုကျွန်တော်သွားကြည့်မယ်ပေါ့နော်အဲ့တော့ source ထဲမှာကျွန်တော်တို့ကဘာ layer နှစ်ခုပုံနှစ်ခုတွေ့မလဲဆိုလို့ရှိရင် phase 1နဲ့ phase 2နဲ့မျက်နှာနံပါတ်1နဲ့မျက်နှာနံပါတ်2ပေါ့နော်အဲ့တော့မျက်နှာနံပါတ်1နဲ့2နဲ့ဆိုတော့ဘာကိုပြောရလဲဆိုတော့ကျွန်တော်ကဒီ layer တောင်ဖြစ်တယ်ကျွန်တော်တို့ဒီပုံရဲ့နာမည်တွေကိုကျွန်တော်ကပြောတာကျွန်တော်ပေးခဲ့တဲ့အတိုင်းပေါ်တယ်ပေါ့နော်အဲ့တော့ဒီ source ရဲ့သဘောတရားဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ pixel တွေကိုဘယ်ဟာကိုမူတည်ပြီးတော့ပေါ့နော်အခြေချပြီးတော့ base လုပ်ပြီးတော့ယူမှာတော့ဘယ်ပုံက pixel ကိုကျွန်တော်တို့အတီးယူမှာလဲပေါ့နော်အဲ့တော့ကျွန်တော်ကဒီမှာ phase 2ကဒီပုံရဲ့ pixel တွေကိုကျွန်တော်ကနမူနာအဖြစ်ယူစေခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ phase 2 jpeg ဆိုတဲ့အရာလေးကိုနှိပ်လိုက်မယ်ဒီ layer မှာကျတော့ကျွန်တော်ဒီ background layer ကိုကျွန်တော်ဒီရွေးပေးလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ pixel ကအခုလိုပဲဒါဘယ်လိုပြောမလဲဒီနောက်ခံ pixel မှာရှိနေတဲ့ပုံစံတိုင်းပဲကျွန်တော်တို့ယူလာခဲ့တဲ့မျက်နှာအပိုင်းစားကဒါတွဲလက်ပြီးသားပေါ့နော်တွဲပြီးသားဖြစ် Photoshop ကတွဲပြီးသားဖြစ်မြင်ရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒါဆိုလို့ရှိရင် okay ကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ပြီးသွားပြီဒါကဒုတိယအဆင့်ပေါ့နော်အဲ့တော့နောက်တစ်ဆင့်ကဘာလုပ်ပေးဖို့လိုလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာကိုလိုတလို့ adjustment လေးတွေလိုက်ညှိလို့ရအောင်နော်တကယ်လို့ကျွန်တော်တို့ယူခဲ့တဲ့ဒီပုံရဲ့ pixel ကဒီမျက်နှာရဲ့ skin tone ကပို့ပြီးတော့နည်းနည်း texture ကျန်းနေတယ်နောက်ခံ background ရဲ့ pixel ကကြတော့နည်းနည်းblur နေတဲ့ skin tone လေးတွေက smooth ဖြစ်နေဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ Gaussian blur ပေါ့နော်ဒီ fader ကျွန်တော်တို့ဒီ blur gallery ထဲမှာsorry ကျွန်တော်ဒီ blur ထဲမှာပေါ့နော်ဒီ Gaussian blur တွေကိုလာပြီးတော့ထည့်လို့ရတယ်နောက်တစ်ခုကကျွန်တော်ဒီ brightness level အလင်းမောင် level တွေကိုကျွန်တော်ကစားလို့ရတယ်ပေါ့နော်အဲ့တော့ဒီကျွန်တော်အခုကျင်းတဲ့ပုံမှာကျတော့ကျွန်တော်ဒီ Gaussian blur ကိုကျတော့ကျွန်တော်ဒီမကစားတော့ဘူးကျွန်တော် control L command L ပေါ့နော်တကယ်လို့သင်က macbook user ဆိုလို့ရှိရင်ဒီ shortcut key ကိုကျွန်တော်ဒီနှိပ်ပြီးတော့ကျွန်တော် brightness level တွေကိုနည်းနည်းလေးညှိကြည့်အောင်ပေါ့နော် okay အဲ့တော့ကျွန်တော်ဒီနည်းနည်းလေး screen လေးကိုဟိုအထိုင်လေးဖြစ်အောင်ပေါ့နော်အဝေးကနေမြင်အောင်လို့ကျွန်တော်ဒီဟိုဟာဖြစ်လိုက်မယ်အဲ့တော့လူကြီးမျိုးတကယ်ကျွန်တော်ကဒီနေရာမှာမှတ်ရမယ့် tip တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုး brightness level ကိုညှိတဲ့အချိန်မှာ zoom ကိုပေါ့နော်အတက်နိုင်ဆုံးအဝေးဆုံးကနေပြီးတော့ချုပ်ပြီးကြည့်ပေးဒါမှကျွန်တော်တပုံလုံးကိုအသေးစိတ်ပေါ့နော်မြင်ရမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကဒီမှာအလဲက mid tone လေးကိုကျွန်တော်နည်းနည်းလေးညှိလိုက်မယ်ဟုတ်ပြီကျွန်တော် 1.25 လောက်ကိုကျွန်တော်ကအဆင်ပြေတယ်ပေါ့နော်အဲ့တော့ 1.25 လောက်ကိုကျွန်တော်ဒီထားပြီးတော့ okay နှိပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ brightness level ဒါကစားပြီးသွားပြီအလင်းမောင်ပေါ့နော်ကျွန်တော်ယူခဲ့တဲ့ပုံကအလင်းမောင်ကိုကျွန်တော်ဒီချိန်ချင်းဖြစ်တယ်ဒါဒုတိယအဆင့်ပေါ့နော်တတိယအဆင့်ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ကျွန်တော်တို့ selection လုပ်ထားတဲ့ဒီနောက်တစ်ဆင့်အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ selection လုပ်ထားတဲ့အပိုင်းလေးကိုကျွန်တော်ကနည်းနည်းလေးအထဲလေးကိုခြုံပေးဖို့လိုတယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်ကဘယ်လိုခြုံမလဲဆိုလို့ရှိရင်သူ့ကိုမခြုံခင်ကျွန်တော်တို့ဒီ layer နောက်တစ်ခုကိုတောင်းဖို့လိုတယ်ဘာ layer ဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ဒီ select ပေးလိုက်မယ် control D နဲ့ပေါ့နော်ဒီ select ပေးလိုက်မယ် background layer ကိုကျွန်တော်လွယ်လွယ်ကူကူပဲဘာမှမခက်ဘူး control J command J နဲ့ copy ကူးပြီးတော့သူ့ကိုကျွန်တော်တို့ကမျက်စိထဲမှာရှင်းအောင်လို့ဒီကောင်ကိုကျွန်တော် body layer ဆိုပြီးကျွန်တော်ဒီနာမည်ပေးလိုက်မယ်ဒီကောင်ကိုကြာတော့ကျွန်တော်ဒီ face ဆိုပြီးနာမည်ပေးလိုက်အတိတ်ကဘာလဲဆိုတော့ဒီမှာကျွန်တော်ဒီမျက်နှာတစ်ခုပဲရှိမယ်ဟုတ်ပြီနော်ဒီကောင်မှာကြာတော့ကျွန်တော်ဒီ body တစ်ခုပဲရှိရမယ်အဲ့တော့ဒီမှာဖြစ်နေတဲ့ပြဿနာကြာတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ body မှာကျွန်တော်အောက်ခံမျက်နှာကြီးကပေါ်နေသေးတယ်ပေါ့နော်အဲ့လိုမျိုးပေါ်တဲ့ချိန်မှာဒီမျက်နှာကိုကျွန်တော်တို့ကဖြောက်မယ်ဒါပေမဲ့မဖြောက်ခင်မှာကျွန်တော်တို့ရဲ့ဒီ face ကဒီ selection လုပ်ထားတဲ့အပိုင်းလေးကိုကျွန်တော်တို့ကဘာလုပ်ပေးဖို့လိုမလဲဆိုရင်နည်းနည်းလေးအထက်လေးကိုခြုံပေးဖို့လိုတယ်ဒီအတွက်ကြောင့်မို့လို့ကျွန်တော်တို့ဒီ body layer ကိုလာပြီးတော့လွယ်ကူကူပဲကျွန်တော်တို့ဒီ select ထဲကိုလာပါဟုတ်ပြီနော်ပြီးရင်ဘာမှမခက်ဘူးကျွန်တော် modify နဲ့မှာချုပ်တဲ့
ထဲကို pixel လေးတွေကိုခြုံလိုက်တဲ့ option လေးရှိရယ်ဒီကောင်ကကြတော့ contrast လို့ခေါ်တယ် expand ကြတော့ကျွန်တော်အပြင်ကိုပြန့်ထွက်တာ contrast ကကြတော့ကျွန်တော်အထဲကိုခြုံလိုက်တာအဲ့တော့ဒီကောင်ကိုကျွန်တော်နှိပ်လိုက်တဲ့ချိန်မှာ contrast session box ဒီ box တက်တာကြီးကြာလာမယ်ဒီထဲမှာကျွန်တော်ဒီ6 pixel ပေါ့နော်ကျွန်တော်ဒီ pixel 6ခုခြုံမယ်လို့သူ့ကိုကျွန်တော်ဒီပြောထားလိုက်မယ်အဲ့တော့လူကြီးမင်းတို့တကယ်ကျွန်တော်ဝါနာတူတွေကတခြားကျင်းတဲ့ပုံတွေကဒါအမျိုးမျိုးကွဲနိုင်တယ်ပေါ့နော်ကိုကဘယ်လောက်ထိချုပ်မို့လို့ရလဲဒါတယောက်နဲ့တယောက်မတူနိုင်ဘူးဒီပုံမှာကြာတော့ကျွန်တော်ဒီ illustration လေးနဲ့ပြတဲ့ချိန်မှာ6 pixel ပေါ့နော်ဒီ pixel 6ခုဒီအသင်းတော်ဆုံးဖြစ်တယ်လို့ကျွန်တော်ဒီ user အတွက်ကြောင့်မလို့ကျွန်တော် okay နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ pixel ကဘယ်နေရာမှာချုပ်သွားလဲဆိုတော့ကြည့်အောင်နော်ဒီမှာကျွန်တော်တို့ချုပ်သွားတယ်ဟုတ်ပြီနော်အဲ့တော့ဒီနေရာလေးဒီကျွန်တော်တို့ဒီမြင်းချောင်းနဲ့ဒီမြင်းချောင်းဒီ pixel 6ခုချုပ်နေဆိုတော့ဒါပြောချင်းဖြစ်တယ် okay အဲ့တော့ကျွန်တော်တို့ဒီ zoom ပြန်ချုပ်လိုက်မယ်ပေါ့နော်ချုပ်ပြီးရင်ကျွန်တော်နောက်ဆုံးဆင့်မဟုတ်ဘူးကျွန်တော်ချုပ်ပြီးရင်ဘာလို့ဖို့လိုမလဲကျွန်တော်တို့ဒီမျက်နှာပေါ့နော်ဒီကောင်ကြီးကိုကျွန်တော်ဖြတ်ထုတ်ဖို့လိုတယ်အဲ့တော့ကျွန်တော်တို့ဒီ delete key ဒါမှမဟုတ် backspace key ကိုကျွန်တော်နှိပ်လိုက်အောင်ဟုတ်ပြီအဲ့တော့ကျွန်တော်တို့ delete key နှိပ်ပြီးတဲ့အချိန်မှာဘာမှလည်းပြောင်းလဲမှုမရှိဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့အပေါ်က layer အုပ်ထားလို့ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ဒီကောင်ကကြတော့ body layer တက်တက်ဖြစ်သွားမယ်ဒီကောင်ကကြတော့ face layer တက်တက်ဖြစ်သွားမယ်ဟုတ်ပြီနော် body layer နဲ့ face layerဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လိုချင်တဲ့အတိုင်းရပြီဆိုလို့ရှိရင်ကျွန်တော်တို့ body layer ကိုပြန်ထောက်ပြီးတော့ control D command D နဲ့ deselect ပေးမယ်ပြီးရင် face body ရောဒီ face layer ရော body layer ရောပေါ့နော်ကျွန်တော်တို့ shift key နဲ့ပေါင်းပြီးတော့နောက်ဆုံးအဆင့်ဖြစ်တဲ့ကျွန်တော် edit ထဲကိုလာပြီးတော့ကျွန်တော်တို့ဒီမှာ auto blend layer ဆိုတာရှိတယ်ဒီကောင်နှစ်ခုနဲ့ဒီကောင်ရဲ့အကျိုးကျေးဇူးကိုကျွန်တော်ယူသုံးပြီးတော့ဗောနော်ကျွန်တော်တို့ဒီ layer နှစ်ခုကိုပေါင်းပေးလိုက်မယ်ဘယ်လိုပုံစံမျိုးထွက်မလဲသူဒီရုပ်တိရှိရဲ့ပုံစံဖြစ်မလားဆိုတော့ကျွန်တော်တို့တူတူကြည့်မယ်ဗောနော် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် panorama မှာကျွန်တော်အမှန်ချစ်ထားတယ်ဒီအောက်က seamless tones and colors တွေ content warfare transparent area အကုန်လုံးကျွန်တော်အမှန်ချစ်ထားလိုက်မယ်ဗောနော်ဒါကကျွန်တော်တို့ဘယ်သဘောတရားနဲ့တူလဲဆိုလို့ရှိရင်ကျွန်တော် Adobe Lightroom မှာဆိုလို့ရှိရင် panorama move နဲ့ဓာတ်ပုံတွေကိုပေါင်းခိုင်းတာနဲ့အတူတူပါပဲ okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင် okay ကိုကျွန်တော်ဒီနှိပ်လိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်ထိရုပ်တိရှိတဲ့ပုံထွက်မလဲဆိုတာကျွန်တော်တို့ဘယ်လိုပေးမလဲဆိုတာကြည့်အောင်နော် okay ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ layer နှစ်ခုပေါင်းတဲ့ပုံစံကိုကျွန်တော်တို့အခုလိုပဲတွေ့ရပြီတကယ်လို့သင်ဟာ adjustment လေးနည်းနည်းလေးလုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ caps adjustment layer လေးနဲ့ကျွန်တော်ခေါ်ပြီးတော့ဒီမှာကျွန်တော်တို့ brightness level လေးကိုနည်းနည်းကစားလို့ရတယ်ဟုတ်ပြီနော် brightness level လေးကိုကျွန်တော်နည်းနည်းကစားလို့ရမယ်ပြီးရင်ကျွန်တော်ဒီမှာ color lookup table နဲ့ color လေးအုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အုပ်လို့ရတယ်ပြီးရင် caps layer နဲ့ကျွန်တော်တို့ဒီတပုံလုံးကို brightness level မဟုတ်ဘဲနဲ့ area တစ်ခုချင်းစီကိုတနေရာတွေကိုပဲကွက်ပြီးတော့လှုပ်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ mask နဲ့အုပ်ပြီးတော့ brush နဲ့ပေါ့နော်ပြန်ပြီးတော့ခြယ်လို့ရတယ်ဒီမှာတော့ကျွန်တော်မလုပ်ပြတော့ဘူးเนาะ okay အဲ့တော့ဒီနေ့ကျွန်တော်တို့မျက်နှာ chain နဲ့ဒီ Photoshop ထဲမှာမျက်နှာ swap chain နဲ့ tutorial သင်ခန်းစာလေးကတော့ဒီလောက်ပါပဲကျွန်တော်နည်းနည်းလောက်လေးရှုံမှစိုးရိမ်တဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ recap သဘောမျိုးလေးပြန်လုပ်ပေးမယ်ပထမအဆင့်ကကျွန်တော်သဘောတရားဒီမျက်နှာကိုဒီဘက်ပုံမှာကူးမှဖြစ်တဲ့အတွက်ကြောင့်မလို့ဒီမျက်နှာကိုကျွန်တော်ဒီ selection tool တစ်ခုခုနဲ့ select လုပ်မယ်ဒီမှာကျွန်တော်က lasso tool shortcut key L ကိုသုံးပြီးတော့ select လုပ်တယ်တကယ်လို့ပေါင်းကျင်တယ်ဆိုလို့ရှိရင်ပေါင်းကျင်တဲ့အပိုင်းလေးတွေရှိရဆိုလို့ရှိရင် shift key နှိပ်ပြီးတော့ပေါင်းမယ်ဖယ်ကျင်တဲ့အပိုင်းလေးရှိမယ်ဆိုလို့ရှိရင် alt key တကယ်လို့သင်က macbook user ဆိုလို့ရှိရင် option key လေးနှိပ်ပြီးတော့ဖယ်မယ်ပေါ့နော်ပြီးရင်နောက်တစ်ခုကကြာတော့ကျွန်တော်ဒီဘက်ကိုရောက်ပြီဆိုလို့ရှိရင် composition ချမယ် transform tool နဲ့ကျွန်တော် opacity ကို short ကြည့်မယ်နောက်တစ်ဆင့်ဒုတိယအဆင့်မှာကြာတော့ကျွန်တော်ဒီ ယူခဲနဲ့ဒီပုံနဲ့ဒီကျွန်တော်တို့အခုထိုင်ထားတဲ့ပုံတွေကို color pixel ပေါ့နော်ညီအောင်လုပ်ဖို့လိုတယ်ဒီလိုမျိုးလုပ်တဲ့အချိန်မှာကျွန်တော်ဒီ image adjustment နဲ့မှာကျွန်တော်တို့ဒီ mesh color ကိုကျွန်တော်တို့ဒီဒါယူသုံးခဲ့တယ်ပေါ့နော်ဒီမှာ mesh color ဟုတ်ပြီနော်အဲ့လိုမျိုးယူသုံးခဲ့တယ်ပြီးရင်ကျွန်တော်တို့ဘာလုပ်ဖို့လိုတော့ brightness level လေးတွေအလင်းမောင်လေးတွေကျွန်တော်တို့ပြန်ပြီးချိန်ဒါမှမဟုတ်ကျွန်တော်တို့ Gaussian blur နဲ့ဒီ texture တွေများနေရဆိုလို့ရှိရင်လည်းအုပ်ချင်တယ်အုပ်ပေါ့နော်ဒါလူကြီးမျိုးတို့တကယ်ကျွန်တော်တို့သဘောပြီးရင်နောက်တစ်ဆင့်ကကြာတော့ကျွန်တော်တို့ဒီ contrast pixel လေးကိုအထက်ထဲခြုံပြီးတော့ကျွန်တော်တို့ဒီ body layer နဲ့ face layer ကိုတက်ခွဲလိုက်တယ်ခွဲပြီးတဲ့အချိန်မှာ pixel တွေကအထက်ထဲကိုကျုံသွားပြီးတဲ့အချိန်မှာကျွန်တော်တို့ဒီ layer နှစ်ခုကိုပေါင်းပြီးတော့ edit ထဲကိုလာပြီးကျွန်တော်တို့ဘာလုပ်တော့ auto blend layer ကိုကျွန်တော်အသုံးပြုပြီးတော့ဒီ layer နှစ်ခုကို panorama move နဲ့ပေါင်းပြီးတော့အခုလိုပုံစံမျိုးကျွန်တော်ပြန်လုပ်ခဲ့ဟုတ်ပြီနော် okay အဲ့တော့လူကြီးမျိုးတို့တကယ်ကျွန်တော်ဒါ live လုပ်လို့ရမယ်လို့လဲမျှော်လင့်နေတကယ်လို့အဆင်မပြေဘူးလုပ်ရတာခက်ခဲနေရဆိုလို့ရှိရင်လည်း Adobe Village Facebook page မှာပဲဖြစ်ဖြစ် video ရိုက်ပြီးတော့ပဲဖြစ်ဖြစ် comment မှန်ပြီးတော့ပဲဖြစ်ဖြစ်ကျွန်တော်လာရောက်မေးမြန်းနိုင်ပါတယ်ကျွန်တော်ရဲ့အခုလိုမျိုး knowledge sharing video လေးကိုကြည့်ကျင်တယ်နှစ်သက်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကို subscribe notify လုပ်ထားပါဒါဆိုလို့ရှိရင်ကျွန်တော်မပြတ်တမ်းကြည့်လို့ရမယ်ပြီးရင်အခုဒီ video ကိုလည်း like comment လေးတွေပေးသွားလို့ရပါတယ်အားလုံးပဲ
ကျင့်ရတာအဆင်ပြေပါစေလို့ဆုတောင်းရနေပဲကျွန်တော်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ Adobe knowledge sharing video တွေမှာကျွန်တော်ဆက်တွေ့ရအောင်အားလုံးပဲ Adobe software နဲ့ပတ်သက်ပြီးတော့ landing လုပ်ရတာအဆင်ပြေပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ် see you ပါ